ရခိုင်ပြည်နယ်တွင်မှရှိနေတဲ့တိုင်းရင်းသားမျိုးနွယ်စုတွေကျန်းမာရေးပညာရေးလမ်းပန်းဆက်သွယ်ရေးအစရှိတဲ့အခွင့်အရေးတွေဆုံးရှုံးနေမှုကိုရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်အပေါ်အကောင့်ထဲပေါ်ရေးကော်မတီကိုတင်ပြခဲ့ကြပါတယ်ဝနခွန်ညိုသတင်းပေးပို့ထားပါတယ်ရှင် ရခိုင်ပြည်နယ်ကဝေးလံခေါင်တည်တဲ့ဒေသတွေမှာနေထိုင်တဲ့တန်ရသာဒေသခံတွေရဲ့ပညာရေးကျန်းမာရေးလမ်းမဆက်သွယ်ရေးအစရှိတဲ့အခွင့်အရေးတွေဆုံးရှုံးနေတဲ့ပတ်သက်လို့ရခိုင်ပြည်နယ်တွင်းမှာရှိတဲ့တန်ရသာမျိုးနွယ်စုဝင်တွေရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်အပေါ်အကောင့်တွေပို့ရေးကော်မတီတို့တင်ပြခဲ့ကြပါတယ်ရခိုင်ပြည်နယ်တွင်းမှာရှိနေတဲ့လူမျိုးစုငယ်တွေရဲ့ရပိုင်ခွင
ဒေတာတွေမှာဆိုလို့ရှိရင်တော့အဓိကတော့ဟိုဒေတာဖွင့်ပေးတဲ့အတွက်လိုအပ်တယ်ဆိုလို့ရှိရင်တော့အဓိကတော့ level set တွေပေါ့ level set တွေရေ level set တွေကောင်းလာပြီဆိုလို့ရှိရင်တော့ဒီအတော့လာဒီအလေးဟိုချုံ့ွေးလောင်ပဲပြီးရေဟိုဒီလို delay ကြီးရေဒေတာကိုခုလို့ရှိရတယ်ပေါ့ခုလို့တွေ့တယ်လောင်ရေပညာရေးဒါလည်းထွက်တယ်လောင်ရေအဲ့လိုဆိုဒီအလုံးလိုဆွေးနွေးပွဲကိုတော့ရာမီရဲ့တောင်းကရခိုင်တန်းသားမျိုးနွယ်စုဝင်တွေဖြစ်ကြတဲ့ခမိန်တိုင်းနဲ့ကိုတက္ကမချင်းမာရမကြီးကမန်အဆရှိတဲ့တန်းသားလူမျိုးစုတွေကိုစုလေးတွေတက်ရောက်ဆွေးနွေးကြကြတာပါဒီလက်ဒေတာဝေးလန်ခေါင်ပြတဲ့ဒေတာတွေမျိုးဟောထင်သလောက်တော့ဝန်ထမ်းအင်အားအပိုင်းနဲ့ပတ်သက်ရင်အားနေတယ်ဆိုတော့ဘာဖြစ်လဲသူရောက်လာတိတောင်လည်းပဲကြာကြာမနေနိုင်တဲ့အနေထားမျိုးတွေရှိတယ်အဲ့လိုရှိတဲ့အခါမှာကျွန်တော်တို့ကဖြတ်ပြီးတော့တက်ဆိုင်ရာဌာနဆိုင်ရာတွေမှာအကြောင်းကြားပွားတယ်ကျွန်တော်တို့ကကျွန်တော်နေတဲ့မြို့ရဆိုလို့ရှိရင်ပေါက်တော့နဲ့နေရသွန့်စစ်ရှောက်မှလောက်ဝေးတယ်ဒီလိုဆွေးနွေးပွဲကိုချန်ပီယံဆိုင်ရာချန်ပီယံချက်ပို့ကောင်တယ်ပွဲကော်မတီကဥဆောင်လှုပ်ဆောင်ခဲ့တာဖြစ်ပြီးရရှိလာတဲ့ရလဒ်တွေကိုစုစည်းပြီးချန်ပီယံဆိုင်ရာချန်ပီယံချက်ပို့ကောင်တယ်ပွဲဆောင်ရွက်ရေးကော်မတီကိုတင်ပြသွားမယ်လို့ဆိုပါတယ်ကဲကဲဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့အခုလောက်တာကရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များပေါ့အောင်တယ်ဘွေးကော်မတီအနေနဲ့လောက်တာဆိုတော့ဒီကော်မတီမှာကျွန်တော်တို့ကဒါတွေပြန်တင်ပြမှာကော်မတီမှာကျတော့ခုနကပြောတဲ့ကော်မတီဝင်နေတဲ့မှာပညာရေးလည်းပါတယ်ကျန်းမာရေးလည်းပါတယ်နံပါတ်ဆက်သွယ်ရလူတွေလည်းပါတယ်စောက်လုပ်ရေးတွေလည်းပါတယ်အဲ့တော့အဲ့ကော်မတီမှာကျွန်တော်တို့ကတင်ပြမယ်တင်ပြပြီးတော့ဒီကော်မတီအနေနဲ့ဒါတွေကိုတတ်နိုင်သလောက်ဘယ်လိုဖြည့်ရှင်းမလဲပေါ့ကော်မတီနဲ့ဖြည့်ရှင်းနိုင်လို့ရတယ်ဆိုတော့ဖြည့်ရှင်းမယ်ပေါ့အကြေးရင်းများအထက်ဆင့်ဆက်တင်ပြဖို့လိုတယ်ဆိုရင်လည်းဒါကော်မတီကဆုံးဖြတ်မှာပေါ့နော်ဒီဆွေးနွေးပွဲကိုနိုင်ငံတော်တန်ဖိုးကယူကဝန်ကြီးဌာနကဒုတိယဝန်ကြီးပြည်내အစိုးရအဖွဲ့ဝင်ချင်းတန်ရသာရေးရဝန်ကြီးနဲ့တန်ရသာမျိုးနွယ်စုဝင်တွေကိုယ်စားလှယ်တွေစုစုပေါင်းလူ100ဝန်းကျင်တက်ရောက်ခဲ့ကြပါတယ်ကျွန်တော်ဝန်ထမ်းခွန်ယူသတင်းပေးပို့ထားတာပါအတက်မတက်လားသူတို့မှအရေးရှိမှာပါပြီးတော့ဘာသာစကားထက်ချင်းရှိ